避他嘛，来忧虑的罪。Yeah.
င်၈ပါးထဲမှာသီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၂ပါးပါဝင်ပါတယ်ဒါကြောင့်အခုပြောခဲ့တဲ့ဘာဝနာရဲ့အဖြစ်အပျက်၃မျိုးပါအတူတူပါပဲဘာဝနာလုပ်ငန်းဤရည်ရွယ်အခုပြောခဲ့တဲ့အတိုင်းမိမိတဏ္ဍာမှာမဲ့ခင်၈ပါးသီလသမာဓိပညာရာတွေဖြစ်ပါပြီးစိတ်ကျူစင်အောင်ယုံမြင်နိုင်ဖို့တတိနဲ့မပြတ်ဆောင်ရှုရပါလေ။ဒါကိုပဲဝိပဿနာအာထုတ်ရဲ့လို့ခေါ်ရပါလေ။ခန္ဓာကိုယ်ခေါ်တဲ့ယုံမြင်စိတ်ခေါ်တဲ့နာမ်ရဲ့သဘာဝအနာကိုသိရအောင်တတိကိုစီးတဲ့စိတ်နဲ့စောင့်ကြည့်ဝါနာအာထုတ်လို့
ความยาพระเจ้าเดชธรรมะภาวนาอินทรีย์การขอเดชเชื่อผู้ไม่ยังยังรู้พิลุกิยาวะเมธรรมะสุมิมิโกโยสิกวาชีลินทันสันเชลันดิสิบุยาอิโมชุตันชินสินเจเดชาวชาวชิชิโกโกတရားရှိမှဘာများနေတဲ့အချိန်တွင်မှာကြောင့်ကြပလီဘောရာတွေဖြတ်ပြီးသိစိတ်ရာတဏှာရာမှာခံရပါလေ။ခံပြီးတဲ့အခါမှာယေနာသုံးပါမိဘဆရာသမားတွေကိုကြောပါအဲ့ဒီနောက်အရှင်သီလနဲ့ပြည့်စုံသူများကိုမြမမိရာများရှိရင်လက်ရှိပုဂ္ဂိုလ်ကိုကြောပါအနီးမှာမရှိရင်ကမ္မထာဆရာကိုဆောက်ထားပြီးအဲ့ဒီပုဂ္ဂိုလ်ရှိရာမှန်ပြီးကတော့တကယ်လို့များမိမိပြမမိသူဟာအရိယာပုဂ္ဂိုလ်များဖြစ်နေရင်မကရောမိကမဲ့ဖို့အန္တရာယ်ဖြစ်တတ်ပါလေအဲ့ဒီနောက်မိမိကိုယ်ကိုမြတ်စွာဘုရားနှင့်ဆရာသမားအားခန့်မှန်ပါမိတော်ဤခန္ဓာကိုယ်ကိုမြတ်စွာဘုရားအလုံးဆရာသမားအလုံးဆုံးလူအနန္တပါဠိလိုဆိုပြီးအနန္တပါဒီလိုအနန္တသောတရားအထုံးစီစဉ်ကြောင့်လံွယ်အာယုသုံးတရားဤညာဆရာရပါလေကြောင့်ယုံကြည်နိုင်ခြင်းမရှိပဲရှုမှတ်ပွားများနိုင်ခြင်းအကျိုးများစွာဤသောဆရာကောင်းရဲ့အခြင်းတွေကိုကြည့်ပြီးတိတိကျကျညွှန်ကြားဆုံးနိုင်ခြင်းအကျိုးရှိပါလေ။တကယ်ပါလေဆရာဘလောက်ပဲချိန်ချောင်းငောင်းငန်းဆုံးမစေကမူအပြုံးမပြည့်ချင်းသာရှင်ပြအာရဝန္တာနိုင်နာနိုင်ခြင်းအကျိုးရှိပါလေ။ထာဝရဤသောထိုင်တဲ့အခါမှာအင်းကြီးလုံးကြီးတွေကိုအင်းနဲ့ကြက်ကြက်ကြီးဝတ်မှာစိတ်နှထားပါနဲ့အားလုံးကိုလျှော့ထားပါချောင်းချောင်းရှိရှိရှိပါစေကိုယ်ကလည်းတောင်းတောင်းဒီနည်းကြီးဖြစ်မနေစေပဲရွက်သားတို့ကြိုးထားလို့အနိုင်ပင်လျှော့ချထားပြီးတက်တက်သားသားနိုင်ပါကိုယ်ကိုရှင်းရှင်းလင်းလင်းကိုအားမလဲမနာစေပဲအသက်သာဆုံးကြောင်မှန်မှန်သာပြီးနေနေကိုလည်းဖြစ်စေကျုံကျုံဖြစ်စေအိုင်ပါမောင်းကိုလည်းရှေ့မှန်တိုင်းနောက်မှန်စေပဲခန္ဓာကိုယ်နဲ့တစ်ကောင်လေးဖြစ်အောင်မလိုက်တင်ကလေးထားပါခြေထောက်ကိုခြေကလုံးချင်းကန့်ဖြတ်ခတ်နေပြီးခန္ဓာတဲ့ခြေကလုံးချင်းခြေနောက်ရှင်ရဲ့ခြားခါတာကထိုင်လို့ကောင်းပါလေ။ကိုမီကြာကြာလေးထိုင်နေပါနဲ့။ညာဘက်ခြေတလုံးဟာမတွင်ပဲ။ဘယ်ဘက်ခြေတလုံးကအမြင်ပဲထားပါ။ခြေတလုံးချင်းထပ်နာပါနဲ့။ရှင်းပါတဲ့တွင်ခြေတလုံးချင်းပြညာမနေလို့တွေးနေပါမှုကိုနောက်ရှင်းဖြစ်တော့ဖို့ရှင်းပြပါနဲ့။လက်ကိုမြင်တွေ့
ဖြစ်ပြီးတရားကိုမဆုံးမနစ်ကြိုးကြိုးစားစားအားထုတ်လိုတဲ့ဆန္ဒကိုဖြစ်ပေါ်စေပါလေ။မနာတိဘာဝနာနဲ့သမထဘာဝနာပါပဲ။ဒီတော့ခန္ဓာကိုယ်ကြီးဟာနာတဲ့တွေ့တွေ့ဒီအစာတဲ့အစာမောင်းတွေနဲ့ပြင်းနေနေတဲ့ညွန်စရာဆက်ဆုစရာကြီးပါတကားစသဖြင့်ခန္ဓာကိုယ်ရဲ့အတုပသဘောကိုစင်ကျင်နှလုံးသွင်းပွားများပါဒီလိုအတုပဘာဝနာပွားခြင်းအဖြစ်တရားအားဖြင့်အာမောစိတ်စင်မှာမြင်မြင်လာတတ်တဲ့နိတ္တသာယာဝေယအာယုံပစုတရားကိုမြာသာယာနိတ္တတဲ့စိတ်မဖြစ်ပေါ်ပဲအာထုံနိုင်ခြင်းအကျိုးရှိပါလေဒီအတုပဘာဝနာနဲ့ဓမ္မထဘာဝနာပါပဲမေတ္တာမရဏတတိအတုပဘာဝနာဒီဘာဝနာသုံးခုကိုဓမ္မထံနဲ့ဆက်ရမှန်မြမှာလူရှိတဲ့ကတ္တာကတ္တာကတ္တာဒီဒီယောဂာလုံးတိနဲ့ကတ္တာကတ္တာဓမ္မချာသမာကိုကုညောခဲ့တဲ့အတိုင်းဘာဝနာရဲ့ပြိဏာအနေနဲ့မိမိနည်းငယ်များပွားပြီးရင်တတိပဌာန်ဝိပဿနာဘာဝနာကိုစတင်ပွားမှုကိုမြင်စင်မှုပြည့်စုံတော်ပွားပါလိမ့်ဒီမထံလေးပါးကိုစစ်လို့ရတဲ့ခါဆောက်ချောင်းတရားလေးပါးတို့သုလဝါအခါတာသရထံဒီပနီဒီပါခေါင္ကတိတ်ခာဒီကစတဲ့ကျမ်းစာများဆက်ဆိုပါတယ်ဒီမထံလေးပါးဒီနေရာမှာတိတိပဌံဆိုတဲ့စကားရဲ့ဒီအိဗေကိုခြင်းပြုံးများဤထိပါရေဒီပဏ္ဏဆိုတာအာယုံနဲ့တဲဝင်ပြန့်နှံ့၍ဖြစ်တတ်သောတတိယဆုဆုံးနိုင်ပါလေအာယုံကယုတ်ဝေဒနာစိတ်သဘောလို့၄မျိုးပွဲများသောတတိပဌာန်ပါလေကာယဥပါဒနာတတိပဌာန်ဝေဒနာဥပါဒနာတတိပဌာန်စိတ်သာဥပါဒနာတတိပဌာန်ဓမ္မဥပါဒနာတတိပဌာန်ဒီလိုပဲရပါတယ်။နောက်တစ်နည်းကတော့တတိယရှင်ရှယ်မင်းစွာရှုခြင်းသုခရှိခြင်းလို့ဆိုရင်ကိုရှင်နာပါလေ။ရုပ်ကိုသုဆိုင်ရှုတော့ကာယ ानु ပတနာတတိယတန်။ပန္နာမှုကိုသုဆိုင်ရှုတော့ဝေဒနာ ानु ပတနာတတိယတန်။စိတ်ကိုသုဆိုင်ရှုတော့စိတ်တ ानु ပတနာတတိယတန်။သောကိုစုဆိုင်ရှုတော့ဓမ္မ ानु ပတနာတတိပဌံလို့ခေါ်ပါလေ။မေလေးရှိရာရှုကအာယုကရုပ်ခန္ဓာမှုစိတ်သဘောတို့လေးမျိုးရှိတော့လေရုပ်ကိုရှုမယ်ခန္ဓာမှုကိုရှုမယ်လို့ရွေးချယ်ဖို့မလိုပါဘူး။ရွေးချယ်လို့လည်းမရပါဘူး။ဘာကြောင့်လဲဆိုတော့ရှုစိတ်ကကိုယ်ရှုလို့ရအာယုစီမရပဲသင်္ချာရအာယုစီကိုသာရောက်တတ်လို့ပါပဲဥပမာနာကျင်တိုက်ခဲစတဲ့ပြင်းထန်တဲ့ဝိပါဝေဒနာတွေဖြစ်ပေါ်နေတဲ့အခါမှာမိမိကဝိတိဖြစ်စေဖြစ်စေမောင်းပိုင်ပေါင်းမှုမိမှုကိုဖြစ်စေရှုလို့တဲ့အတွက်ရှုစိတ်ကိုအဲ့ဒီအာယုတွေပေါ်တုံးဖို့တော့လေမရပါဘူးအဲဒီအာယုံတွေတဲ့ကိုကြီးဖြစ်ရှာတဲ့ဒုက္ခဝေဒနာတွေစီကိုပဲရောက်ရောက်သွားပါလေဒါကြောင့်မိမိရှုလို့ရကိုနေချေပြီးရှုရပါဘူးရှုရင်သဘာဝမကျတဲ့
ณะด้วยมาเวตมาดิอาตมาดิมนิสาทุกขานันทาโหชิชิเยชิชินโวรีปีเยลานัยมาเอจินโตโกจุญญาวาอาโลสมาเวชิเยชิเยโลชิสีมนิสาทุกขานันทาโลชิสีชิวยินเต็มเลโอเวชิวาเอတို့တော်လေဒီလိုပုဂ္ဂိုလ်များကတော့တစ်ထောင်မှာပြောင်းရှိဖို့တော့ခဲ့ရင်ပါလိမ့်မယ်အမေဆုံးဓမ္မတကူရပြီတဲ့အမိယာပုဂ္ဂိုလ်များတော့ရှုနေရှုခြင်းအဖြစ်ရဲ့ကိုစသည်ကြောင့်ဝိတ္တိမဲ့အထကနာမှာပြဆိုထားပါလေကာယံပါဒံတိတိတံသတိပဋ္ဌာန်ဆိုတာကိုယ်ပြောခဲ့တဲ့အတိုင်းထင်ရှားရလို့ထင်ရှားရတဲ့ကိုသူရှိတဲ့ဘာဝအတိုင်းတတိကုသိုလ်စိတ်နဲ့ရှုရတာဆိုတော့ရှုဖို့ဖြေနိုင်မှုကအများကြီးပဲအောင်ဒီလိုဆက်မှတ်ထားပါလေ။ယုံနေမှာဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းတတိနဲ့ဆောင်ရှုအဲ့ဒါဒီလိုချာဝိပဿနာလောကမှာဆိုတာဘာကိုဆိုလို့မှမဖြစ်တဲ့ပုဂ္ဂိုလ်များဖြစ်တော့ခန္ဓာကိုယ်နဲ့စိတ်မှာဖြစ်နေတဲ့သဘောတွေကိုဖြစ်နေတဲ့အတိုင်းတည်နေဆောင်ရှုအဲ့ဒါဝိတိပ္ပတ္တိမြတ်တာပဲလို့အယတ်ကလူလူနဲ့ဝေါချမှတ်ပြီးနိုင်ပါလေဒီခြေရာကိုသေးသေးချာချာသဘောပေါက်ရင်ရှုမှတ်ပွားများနေနေရှာရှာဖြစ်ပေါ်နေစေရုပ်ဖြစ်ပေါ်နေစေနာကိုတည်နေဆူဆူဆူဆိုင်ဆိုင်ရှုသိနေုံပါပဲပင်နိုင်အာယုကိုစာရှိရှုသို့တော်လည်းဘာမှအာမထုတ်ဦးသေးတဲ့ပုဂ္ဂိုလ်များဖြစ်ပေါ်ရာကိုလက်ရှိရမယ်ဆိုတာဒီလေးပဲရှုစားတာဘုရားရှုရမလို့လို့ဒီသာရှိရမလို့လို့ ਨੇ ရောင်းဝါဝါဖြစ်ပြီးအခက်ပြတ်ပါလေ။ဒါကြောင့်လက်ဦးမှာသင်ရှားတဲ့ပင်နိုင်အာယုတခုကိုစားပြီးရှင်းပြရမယ်။လေဝင်နိုင်ထွက်တိုင်းအထက်နှုတ်ခမ်းများမှာဖြစ်စေ၊နှာခေါင်းဝါမှာဖြစ်စေထိထိသွားပါလေ။အဲ့ဒီအချီဝါရောင်းထက်တာကိုဖြစ်စေအသက်ရှူတိုင်းရှိုက်တိုင်းဝမ်းဝမ်းသာဖြစ်ပေါ်နေလေလှူရှားမှုဝါရောရုပ်ကိုဖြစ်စေပင်နိုင်အာယုအဖြစ်ရှုနိုင်ပါလေဆက်တပါးမှာပါလားဟောင်းကြွလှူရှားလာတော့ဟောင်းနေလို့စိတ်ကဆူပြီးရှုပါပိန်ကြသွားတော့ပိန်နေလို့စိတ်ကဆူပြီးရှုပါလောကတန်တို့ကြီးမဆူရပါဘူးရှုတဲ့သူကဟောင်းကြွားလှူရှားမှုပိန်ကြလှူရှားမှုကိုတတိကူစီရဲ့စိတ်နဲ့စူးစမ်းဆိုင်ဆိုင်ကလေးသိနိုင်တာပါလေ။ဒါကိုတော့အောင်ကိုရေးကြည့်ပါလေ။ဟောင်းနဲ့ပိန်နဲ့ဆိုရဲဒီရတုံးစကားဟာထောက်ခံနဲ့တောင်းပင်နဲ့ဆိုရဲစာပေတုံးစကားနဲ့အရင်ပဲလူပါပဲ။ဝါယောဓာတုရေတဘာဝတိဝိဉ္ဇာဏနာနာခန္ဓာအောက်တံကံမြင့်သောရှိတယ်။ဝါထော
Amen.
Yeah.
ဒီကြမှာပြည့်တတ်ပါတယ်။ဒီလိုလဲစဉ်းစားလို့ပြီးဆုံးမှာဒီ
แทบอะไรแบบเทียนนานได้แรงอยากให้อาชีพไปหาเขาดีกว่าเอาละนั่นแหละยี่ยี่เอเชดีMashu.
Thank you.
ပုဂ္ဂိုလ်တရားအားလုံးဖြစ်စေယူဆဆွေးနွေးပြီးအတ္တဝိသိတ္တာယိတိမဖြစ်သောသိရာပါစေ။စာစိတ်ဖြစ်ပေဆိုကြပါစို့။အဲဒီစင်သာစိတ်ဝိသိတ်စိတ်ကိုရှိရင်ဒီစိတ်ကိုတည်မြဲနေတဲ့တဲ့ဝိညာဉ်တို့ယူဆဆွေးနွေးတာ။အာစင်သာရဲ့စင်သာရဲ့အားရှိတဲ့အာတွေရဲ့တွေ့ရဲ့အားရှိတဲ့စာစိတ်ဖြင့်ပုဂ္ဂိုလ်တရားမှာအာမင်းနဲ့ယူဆဆွေးနွေးတာ။စေနာရီဒီစေတွင်ခံမှာစေနာရီဒွေစာဟာဒီစုစုဆိုင်ဆိုင်စေနာရီအရှိမန်စေနာရီတဘောဒွေရဲ့ဘောမြပဲသဘောဝနာနိုင်ပြီးနေတဲ့အတွက်အဲလိုမင်းတို့ဖြစ်စေပုဂ္ဂိုလ်တရားမှာလို့ဖြစ်စေမယူဆမဆွဲမလို့ပါဘူးအတ္တတိတက္ကရာတိတိဒီမှာမြင်မှာမဖြစ်တော့ပါဒီကိစ္စမရှိရင်သူ့ကိုအမိရမှာဖြစ်နိုင်တယ်။လောဘဒေါသစိတ်ကြီးလာနေတယ်။ဒီကိစ္စမှာဖြစ်ပေါ်လာတော့လက္ခဏာတွေသုံးပါးကိုသိပြီးဒီချက်ကိုပြီးဝိပဿနာတတိသမာဓိဉာဏ်အောင်ကောင်းလာတဲ့အခါမှာတော့စိတ်သာစိတ်ဝိစိတ်ဖြစ်ပေါ်လာလို့စူးစူးဆိုင်ဆိုင်ရှိနိုင်တယ်။အကြောင်းရင်းနဲ့ကြောက်ကြောက်ပါလား။ရတယ်ပါ။အဲဒီအခါမှာစိတ်နှံ့နေတာနဲ့ဒီမြဲတဲ့ဘောရှိရှိရဲ့ရှိနေမကောင်းတဲ့စည်ရဲ့ဘောပုဂ္ဂိုလ်တရားရဲ့လို့ယူဆစီရာခိုင်းမှာမြေအောင်ရှိတဲ့ဘောတွေပေါ့။ဒီလိုချင်းချင်းသိမြင်ပါပါလေ။ဒါဟာစိတ်နှံ့ပြရဲ့အနည်းဆုံးကတော့ဒုက္ခနဲ့ကတော့နာတာလက္ခဏာတွေကိုသိချင်ပါပါလေ။အာသာစေသာစေပြေစေလူချင်းစေစိတ်ဆိုးစေစိတ်ရစေယဉ်စေကြောစေပြေသာစေစိတ်ချတိုင်းလူရအောင်ရှုတိနေဖို့လိုပါတယ်စိတ်လုံးဖြစ်တဲ့ဝိပဿနာလုပ်ရမှာစိတ်ကိုရှုတဲ့စိတ်ရဲ့ဝိပဿနာဟာဒီကြီးဆုံးပါပဲဒါတော့ချောနာဝေဒနာခန္ဓာရှုတာနော်ဒါအရမ်းနဲ့ပြန်မှာပေါ့သိမြားသွားရင်သိခုံးသွားလိမ့်နော်ဒါကြောင့်ဘုန်းကြီးတို့ပြိသဟာဝိပဿနာရှုရမှလိုအပ်တဲ့အချက်ကလေးတွေကိုအခုပိုင်ပိုင်ခြားခြားသိသိကြကြသိပြီးဖြစ်တဲ့အတွက်သိတဲ့အတိုင်းရှုမှတ်ပွားများကျူသာအထက်ကြခြင်းအဖြစ်ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တသဘောမှာအမှန်တိုင်းပြီးတဲ့ဝိပဿနာဉာဏ်လေးတစ်ရှင်းနဲ့တစ်ရှင်းရည်တံပြီးမေညာပူညာနဲ့နင်းမြန်စွာမြတ်မောက်ပြုနိုင်ကြပါစေ။ဆရာတော်